ကိုယ်ကိုယ်မှုရဲ့အဓိပ္ပာယ်ဆိုတာဒီကနေ့ရှင်းနေဟောပြောပေးပါတော့ကလူသားတွေအားလုံးဟာအကူစရာရှာကြလာတာထုံးစံကြီးပွားနေတဲ့လူကလည်းပဲမိမိရဲ့ကြီးပွားနေတာကိုဆက်လက်ထိန်းသိမ်းနိုင်ဖို့အတွက်ဆက်လက်ကြီးပွားနေဖို့အတွက်အကူရှာကြတယ်မကြီးပွားသေးတဲ့လူတွေကလည်းကြီးပွားခြင်းလို့အကူရှာကြတော့ပညာတက်ပြီးသားပုဂ္ဂိုလ်ကလည်းမိမိတက်ပြီးသားပညာအသုံးဝင်မှုအာကိုရှာကြပညာမတက်သေးတဲ့လူတွေကလည်းပညာတက်ဖို့ဆိုအာကိုရှာကြလောကီယေကလည်းပတ်သက်ပြီးတော့စီးပွားရေးလူမှုရေးဆိုတော့အောင်မြင်ပြီးသားပုဂ္ဂိုလ်တွေကလည်းပဲဆက်လက်အောင်မြင်နေဖို့တည်တံ့နေဖို့အာကိုရရှာကြမအောင်မြင်သေးတဲ့လူတွေကလည်းအောင်မြင်ဖို့ဆိုပြီးအာကိုရရှာလောကတလောကလုံးခြုံကြည့်မယ်ဆိုရင်လူတွေအားလုံးဟာအာကိုရာကိုရှာနေကြတယ်အဓိပ္ပာယ်ရတယ်ပေါ့နော်အဲ့တော့အာကိုရာတွေဘာလို့ရှာကြတာတော့လို့မေးလို့ရှိရင်တော့ရွယ်ချက်တွေတော့အမျိုးမျိုးပေါ့ကဘာဥက္ကလာကိုပြန်ကြည့်မယ်ဆိုလို့ရှိရင်လောကလူသားတွေဟာအာကိုမှုရှာလာကြတာတကယ်အစ်စ်ကတော့အမှန်မသိတာဒါအဓိကအတိညာဘက်ကအာနေနေအကြောင်းအရာတစ်ခုကိုအမှန်ကန်မသိခြင်းဟာအာကိုမှုရှာခြင်းရဲ့အကြောင်းတစ်ခုအရင်းပဲဒါကြောင့်မို့မြတ်စွာဘုရားကဓမ္မပရဒေသနာတော်မှာပဟုံဝေတရဏံယန္တိပပတာနိဝနာနိသအာရမရုခစေတယာနိမနုဿဘယံတိစီတာအဲ့ဒီမှာစကားလေးတစ်ခါရှိတယ်ဘုရားဟောတာမနုဿဘယံတိစီတာအကြောက်တရားကလူတွေကိုလွှမ်းမိုးလာတယ်တဲ့ခုနအကြောက်တရားဆိုတာကြီးပွားပြီးသားလူကလည်းဆုံးရှုံးသွားမှာကြောက်တယ်မကြီးပွားသေးတဲ့လူကလည်းဆက်လက်ဆင်းရဲနေမှာကြောက်တယ်အဲ့တော့ဒီအကြောက်တရားတွေကိုအခြေခံပြီးတော့အာကုန်မှုကိုရှာကြတာဒါကြောင့်မလို့ဒီလူတွေကကိုယ်ကွယ်မှုတွေကဘာမှအများကြီးဖြစ်နေတယ်ပေါ့မြတ်မနိုင်ငံမှာပြောမယ်ဆိုလို့ရှိရင်ဘုရားမြတ်စွာသာသနာတော်မရောက်ခင်ကလူတွေဘာကိုးကွယ်ကြတော့ဆိုအစင်လာရက်နတ်ကိုးကွယ်ကြတယ်တောတွေတောင်တွေကိုးကွယ်ကြတယ်သစ်ပင်တွေကိုးကွယ်ကြတယ်ဒီကနေ့တောင်မှဆိုအနီမနစ်ဆန်ဆိုတာဒီကိုးကွယ်တဲ့အစင်လာတွေတစ်ခုရှိတချို့ဆိုလို့ရှိရင်တရိษံတွေတောင်ကိုးကွယ်ရအနေနဲ့ကိုးကွယ်နေကြတာရှိတယ်ပေါ့အဲ့အိန္ဒိယမှာဆိုပိုများတယ်ပေါ့အဲ့တော့လူစင်စစ်ကတောင်တရိတ်ဆန်ကိုကိုးဝေရတယ်ဆိုကြတဲ့လူတွေရဲ့အတွေးလူတွေရဲ့အသိဉာဏ်ကိုယ်ကိုယ်အားထားမှုနဲ့ပတ်သက်လာရင်ဘလို့ဒီနှိမ့်ကြတယ်လဲဆိုဒီကနေ့ခင်မှာလည်းပဲတကယ်ပညာဓာတ်ဆိုတဲ့ပုဂ္ဂိုလ်တွေကိုကြည့်အောင်ကိုယ်ကိုယ်မှုနဲ့ပတ်သက်လာလို့ရှိရင်တော့ဘာမှကိုအဆင်မရှိသေးတဲ့အနေအထားမျိုးရှိနော်ကိုယ်ကိုယ်မှုနဲ့ပတ်သက်လာလို့ရှိရင်ဒါပေမဲ့ဘာသာရေးနဲ့ပတ်သက်လာလို့ရှိရင်အကြောင်းအကျိုးဆင်ញင်မှုအားဟာအမတန်လဲသွားပြီးအစင်လာယုံကြည်ခြင်းပေါ်မှာပဲယက်တည်နေကြတယ်အဲ့ဒါကြောင့်မလို့လောကလူတွေကိုးကွယ်ရရှားနေတယ်ဆိုတာဟာအခြေခံအကြောင်းကတော့အကြောက်တရားပဲဒါပြင်ကြောက်တာကဘာကြောင့်ကြောက်တာတော့ဆိုတာမသိလို့ကြောက်တာအဖြေကိုမသိဘူးအမှန်ကိုမသိဘူးမမသိသည့်အတွက်ကြောင့်ကိုယ်ဝယ်ရဟာအပြင်းမှရှိတယ်လို့ထင်ပြီးအပြင်းမှရှာတယ်။မြတ်စွာဘုရားကြတော့အကြောင်းနဲ့အကျိုးအကောင်းနဲ့ဆိုးဆင်းခြင်းစဉ်းစားပြီးတော့အကြောင်းတရားတွေကိုအမှန်သိရှိတဲ့အခါမြတ်စွာဘုရားကအာကိုးစရာဆိုခုထဲမှာပဲရှိတယ်လို့ဟောတာ။အဲ့ဒီမှာထူးခြားချက်ကလောကလူသားတွေကအာကိုးစရာဆိုအပြင်းမှပဲရှာနေကြတယ်။ဥပမာပဲလူတယောက်ထူးထူးချွန်ချွန်ဖြစ်လာရင်အဲ့ဒီပုဂ္ဂိုလ်အာကိုးကြတယ်အကုဘုံအကုနီရလည်းပဲတချို့ကြတော့လုံးဝအကုတာမျိုးရှိဆိုပါစို့အကုဘုံအကုနီရလည်းမတူဘူးပေါ့လေတချို့ကြတော့ဘာပြောပြောဒီပုဂ္ဂိုလ်ပြောတာအမှန်ပဲလို့ဆိုပြီးတော့အကုန်လုံးကိုယ့်ရဲ့စဉ်းစားဉာဏ်ကိုထည့်မသုံးတော့ပဲနဲ့
ထဘုတ်ကိုပုံမှာပုံအပ်တာမျိုးသူပြောရင်ကောင်းတာပဲဖြစ်စေဆိုတာပဲဖြစ်စေအကုန်အကောင်းကြီးပဲလို့ဒီလိုယူဆပြောအဲ့ဒါဟာဘာကိုပြရတာလဲဆိုအတိညာအာနယ်မှုကိုပြတာမြတ်စွာဘုရားကဒီကာလမတုတ်တံမှာဆိုရင်မာတမနောနောခရုဒီပုဂ္ဂိုလ်ကဒုကိုယ်ကြဲဆရာပဲဆရာတော်ကြီးပဲလို့ဆိုပြီးတော့ဒီလိုပြောရင် ဒီပြောတဲ့စကားကိုပြောတဲ့အတိုင်းလက်ခံရမှာမဟုတ်ဘူးတဲ့ကိုယ်ပညာနဲ့စဉ်းစားရမှာလို့ပြောတယ်မြတ်စွာဘုရားကအလုံးကိုပွင့်လင်းတယ်အမှန်တရားကိုရှာဖွေတဲ့နေရာမှာဒီအစင်းလာယုံကြည်မှုတွေကိုအလုံးဖယ်ရှားပြီးတော့မြတ်စွာဘုရားအမှန်တရားဆိုတာကိုယ်ပညာနဲ့စဉ်းစားဖို့လမ်းဖွင့်ပေးထားတယ်နော် တချို့ကိစ္စလေးတွေကဩဒါလေးတွေတော့မှတ်လောက်သားလောက်ရှိတယ်ဆိုပြီးတော့ဟုတ်လောက်တယ်ဆိုပြီးအကြောင်းကျိုးညီညွတ်တယ်ဆိုပြီးတော့လူတွေလက်ခံထားကြတယ်သို့တော်လည်းဒါလည်းအမှန်တရားကိုရှာတဲ့နေရာမှာတကယ်အရေးပါတယ်ဟာမဟုတ်ဘူးဒါကြောင့်မြတ်စွာဘုရားကကိုယ်ပိုင်လက်တွေ့သိတဲ့အချက်လက်ပေါ်မှာဒါလည်းအတည်ပြုဆုံးဖြတ်ရမယ်လို့ဒီလိုဟောတယ်ဒါတော်တော်ကိုအတိအကျရှိတဲ့စကားပေါ့နော် ဒီကနေ့ခင်မှာလဲကဘာမှာတကယ်နာမည်ကြီးပါတယ်ဆိုတဲ့ပညာဓာတ်လို့အများကစကောလာလို့ယုံကြည်ထားတဲ့ပုဂ္ဂိုလ်ကြီးတွေတောင်းပါပဲအစင်လာယုံကြည်ချက်ဆိုဘောင်ကြီးကိုကြော်လွားပြီးတော့မသွားနိုင်ဘူးဘာဖြစ်လို့တော့ဆိုသူတို့ရဲ့ဟိုအမှန်သိမှုဆိုတဲ့ပညာစွမ်းအားအားနေနေတော့အကန့်အသတ်ရှိနေတော့ဒါတွေကိုဘောင်တွေကိုကြော်သွားနိုင်တာကတော့မြတ်စွာဘုရားတပါးပဲရှိတယ် အစင်သားလေးအလုံးကိုကြော်ပြီးတော့အာကိုရအစစ်တီမိမိရဲ့တန်တန်မှာပဲရှိတယ်လို့မြတ်စွာဘုရားခေါ်တဲ့တရားထဲမှာအတ္တာဟိအတ္တနောနာထောကိုဟိနာထောပရောတိယမြတ်စွာဘုရားကတကယ်ကိုအတိအလင်းဟောတာကိုယ့်ရဲ့ကိုယ်ကိုရအစင်ဟာကိုပဲလို့ဆိုတာကိုအာကိုကိုကိုပြောတာပါအမှန်ဟာတော့ကိုအာကိုကိုကိုပြောတာ ဟိုမြတ်တော်အဖြင့်အာကိုရဆိုရှာတာအပြင်မှာပဲရှာကြတယ်အတွင်းမှာမေ့ထားကြတယ်ကိုယ့်ရဲ့စွမ်းအားတွေဒီအာကိုလောက်တဲ့စွမ်းအားတွေကိုယ်မှာရှိနေတာကိုရှိမှမသိတဲ့အနေထားမျိုးပေါ့ဒါကြောင့်မို့မြတ်စွာဘုရားအတ္တဒီပါဘိက္ခဝေဝိဟရထအတ္တတရဏကိုကိုကိုအာကိုပြီးနေလို့ဒီလိုဟောတာတခါတော့က ရှင်သာရိပုတ္တရာပြိဋိဘံစံသွားတဲ့အခါကျတော့ရှင်အနန္ဒာကပြောတယ်ရှင်ဗျာအဲ့ရှင်သာရိပုတ္တရာမရှိတော့တပည့်တော်တို့အမတန်မအားတွေလျော့သွားတယ်မဟုတ်ရှင်သာရိပုတ္တရာမထေရကိုအာကိုနေတာအမတန်မစိတ်အားတွေငယ်ရတယ်ဆိုမြတ်စွာဘုရားနေပါအောင်တဲ့သာရိပုတ္တရာကမင်းတန်တန်ကနေပြီးတော့သီလတွေတမာတိတွေပညာတွေဒါတွေကိုယူသွားသလားတဲ့ဆို အဲ့ဒီလိုတော့မဟုတ်ပါဘူးဗျာတဲ့ရှင်သာရိပုတ္တရာစီကားတွေတပည့်တော်တို့တရားဓမ္မတွေနားနေရတော့အဲ့ဒီသူဟောတဲ့တရားဓမ္မတွေနာရတဲ့အနေထားမျိုးလေးတွေတို့ဆုံးရှုံးလို့ဒါကြောင့်မို့စိတ်မကောင်းဖြစ်ရတာပါဆိုမြတ်စွာဘုရားပါဟောတော့ဆိုပုဂ္ဂိုလ်ဆိုတာအာကိုလို့ရှိရင်ဘယ်တော့မှမမြဲဘူးတဲ့ဟုတ်တယ်မြတ်စွာဘုရားဟောတာတကယ်မှန် ဖះကိုအာကိုနေတယ်ဟောဖះပြိဋိဘံစံသွားပြီရှင်သာရိပုတ္တရာအာကိုတယ်ရှင်သာရိပုတ္တရာမရှိတော့ဘူးရှင်မောက္ကလံအာကိုရင်ရှင်မောက္ကလံမရှိတော့ပုဂ္ဂိုလ်ဆိုတာတစ်ခုမှတည်မြဲတာမရှိဘူးတဲ့အဲ့တော့တကယ်အာကိုရမှာကဓမ္မပဲဓမ္မကဘယ်မှာရှိတာတော့ဆိုကိုယ်တဏ္ဍာမှာရှိဓမ္မအာကိုတာကမှထာဝရအာကိုရဖြစ်တယ်ပုဂ္ဂိုလ်အာကိုတာဆိုအတိုင်းတာတစ်ခုရတာဖြစ်တယ်လို့ ဒီလိုဟောတာဟာသိပြီးတော့ရိစံနေပါဖြစ်တာပေါ့မြတ်စွာဘုရားဓမ္မကိုပဲအာကိုဆိုပြီးတော့ဒါဖြင့်ဓမ္မကိုအာကိုတယ်ဆိုတာကိုယ့်ကိုယ်ကိုအာကိုရှင်အာနန္ဒာကိုအဲ့ဒီရှင်သာရိပုတ္တရာပြိဋိဘံစံနာနဲ့ပတ်သက်ပြီးမြတ်စွာဘုရားအတိအလင်းဟောထားတယ်တခါမြတ်စွာဘုရားကဒီယုံကြည်အာကိုမှုနဲ့ပတ်သက်လာလို့ရှင် ကိုယ်တော်မြတ်ကိုယ်တော်တိုင်တောင်းမပဲငါပြောတယ်ငါဟောတယ်ဆိုပြီးတော့မင်းတို့လက်မခံနဲ့အောင်စူးစမ်းအောင်ဆိုပြီးတော့
Kongsong Chipido, Pada E Kongsong Nema, Weban Kaina, Piata Babashi. Tane Kongsong Nia, Duma Weban Makan Yehubo, Nabiora Lo, Nabiora Ma, Nabiora Dai Lo Sari Bemianabo. Yes, of ya, Elo Mahobu. Now, Leve at a senior Senati. The Karoma Udai Surabogo do Uga. Yes, of Yago, Chinure Tema. Yes, of Ya, Balo Chinura also. Oh, Sivia, Doa Johnny Man needed. The Taphe Pomade Sure Chindiari Net Jamulu. Yes, of Yago, the Viro, Chinura Vasura. Yes, of Ya, Babiolo. He not a tare bogurishi did it, may and a chio mesolution, not a tare bogurishi did it. Nagata Catalin, you John, you are John Mandy did it. That the lone toy a Johnny daughter, not a very she did it. Did you mess it, no? Peter, but the good thing I would look in your mesolution, yet that man, but the good thing I would or not very she did. Nagata Catalan, the Caramari, do that thing I would did it. Yes, of Yaga. The Achin Tamabe, good very in a shimbido alu. Tare Puku, Tare Lupio did. E Yandangari de Male. A miram a sunken and song of a Sare Puguri, Miaishi did the loan to Garama pin a fate out, Lemakam and a sunken Sare, the Girishi. Naga the Catalyzer of being paid Lekambido Sara, she did it. A gay that genu mesolution, Edipoguri, a poaching you right up all, yes of your cahole. Edo de Kero, yes of Yaga, Tara Baron solution. Hori, never your John Lanzaji, the assayman Lanyan you, but my zone tea train be hot jore and in it, yes of Yau, Akuja. Gujin the Lane Badela Luciene. Yes, of Yago, meet a bogo machine. The Martine Padella Lucian, yes, of Yao, meet a bogo machine. Pinya, a yane Padella Lucian, yes, of Yao, meet a bogo machine. Conna, a boy, a ching lady in a chino mezzo, yes, of Yade, Puccino, Jagon, and Boguri, she did, yes, of Yadi, Lohor, no? Ido Solura, Tila the Mari, Pinya Sura, good rain yet, and Azu, good than a machine, and Azu. Good and a machine and Azurigo, Amago and Pimago, Ago Nijara, Miazome, Dikima Mobu, Kedain Kedai, Luri, Miazu, Alo Loga, Machijare Boguri, Aloha. Good and a machine and Azurigo, Ago Bode, a Bingo, Ago Say Winsan Nijare, a Binga Hago, Ago Zia, Lotin Manijare, Erejamolo, Miaz of Yaga. Atta Tiba Bhikkhave Viharata Atta Tarana Phaya Holaida E Kukku Kukku Akku Biro Neja Kukku Kukku Da Akku Ya Sipshade Naviro Sabi Hodere Ninya Tarana Chanari Udkuma Amku Nelupyora No Ninya Tarana Ero Kukku Akku Amasura Bhagu Biora Rounu Sura Chen Onlu Yasabhya Tha Hore Dhamma Dipa Bhikkhave Viharata Dhamma Tarana Kutanama Chintonu Yare Deyadamahu Aku Lupyora Kuku Aku Sura Kuye Deyahu Aku Kuye Deyasura Kuye Swanyi Tattine Yashi Thare Chintonu Laina Chintonu Ame Achelle Deyo Dharibu Sulure Dhariya Aloha Kudra Mavashi Tudo Shikika Nisabi Dhingne Kitti A Loga Ludareha. A Sandakune Padala Lucian. Jimbaga E. Ari would be the young Chijarebo. Shoti Dreja, Mama Yeni Chijare. Sovazo E. Dibogo Avian, Bonogo Chire, Dibogo Avian, Luya Sego Dire, Dibogo Avian, Jordan Miro Hornine, Bionine, Sovio. But do Biora, do a do son arm, do son arm, and could have a sign. Erilu Masainago Madivi Melu, Dibokua, Yayao Pandina, Lusubiro, or Dunavani, Supium Libi, Gojame, Deao, Mate Hajabia, Tan Loga, Mapchen, Ladi, Dinajia, or the Goji,
ပြောပြောသူပြောတာအကုန်လိုက်လုပ်တယ်ဆိုတော့ဟောမမရင်းနေအကုန်လုံးဖြစ်ကုန်တတ်တယ်။ဒါကြောင့်မြတ်စွာဘုရားအင်အားစုဆိုတာကိုယ့်ရဲ့တဏ္ဍာမှာသာရှိတယ်လို့ဒီလိုဟောတာ။အဲ့တော့ဒီကနေ့ခေတ်မှာဒီဘုရားဘာသာဝင်သူတော်ဆင်တို့အနေနဲ့မြတ်စွာဘုရားကအာကိုရာဆိုပြီးတော့ပြောထားတာတုံးခုရှိတယ်ပေါ့။အလုံးခဏတရားချက်ခင်သူတော်ဆင်ပြိတ္တတို့ဆိုသွားတဲ့အထက်မှာဗုဒ္ဓံတရဏံကိစ္ဆာမိ
Kona dhidana le bian chin, yasa bia ku ku agolo le biore, pura u agolo biore sa. Eri ha naku ha, san chin mani ula lo sen asia shi lo. E m san chin, yasa bia u agolo sa, daita taku biore. Pura sura poku ye, hobyo cheti u ti ma, kukurenga a tinya mishi, a tinya yabu dwe, yasa bia u kukwe. เมษัสยาโกกวยเลยสร้าอมันตยาโกตีผู้ด้วยเสียตมะอณีเนี่ยที่โกกวยได้ตะบองမျိုးไอ้นี่ญาติมาแล้วเวอยาๆอกုံลงเมษัสยาก็ตะโกอานาปาวารีเปิโลโกกวยได้หาမျိုးမဟုတ်ဘူးဥပမာမဲ့တခြားဘာသာတွေဆိုရင်ဖះโกกวยတယ်ဆိုတော့အဆင်ဟာပါတော့ဆိုလို့ရှိရင်အလုံးဟာဒီဘဝရလာတဲ့ချမ်းသာ ချမ်းသာဒုက္ခဒုက္ခချမ်းသာရာရောဆင်းရဲရာရောဖះသခင်ရဲ့အလိုတော်ကြပဲဆိုပြီးတော့အကုန်လုံးဟာအလုံးဟာဖះကဖန်ဆင်းတာတို့ဖះကပေးတာမကောင်းတာဖြစ်ရင်လည်းအေးဖះကဓာန်ခတ်တယ်ကောင်းတာဖြစ်ရင်လည်းဖះကဆုလက်ပေးတယ်အကုန်လုံးပုံပြီးတော့ဖះပုံမှာပုံချတယ်အကောင်းဆုံးအကြောင်းကျိုးမှန်တယ်များဖះပုံမှာကုန်ဒီဘုရားဗုဒ္ဓဘုရားတရဏံဂိဿံမိစွာအဲ့ဒါမျိုးမဟုတ်ဘူးတဲ့ အမှန်တရားကိုသိဖို့အတွက်မြတ်စွာဘုရားကိုကိုးပါတယ်မြတ်စွာဘုရားကအမှန်တရားကိုရှင်းလင်းပြောပြဒါမို့ဗုဒ္ဓဆိုတဲ့စကားလုံးကိုကသိသူလို့အဓိပ္ပာယ်ရအဝေကင်ရှင်းဥစွာနိုးကြားလာသူအတိတရားကိုပထမဆုံးရရှိလာသူဆိုတဲ့အဓိပ္ပာယ်နဲ့ဗုဒ္ဓဆိုတဲ့စကားလုံးကိုတောင်းတယ်အမှန်တရားကိုသိရှိအဲ့ဒီအမှန်တရားကိုသိရှိဖို့ဆိုတာတော့ဒါ အမှန်တရားကိုသိရှိတဲ့ပုဂ္ဂိုလ်ကိုမသိမရှိကဖဲနဲ့အမှန်တရားကိုသိရှိဖို့ဆိုတာဖြစ်တယ်အဲ့တော့အတိုင်းတာတစ်ခုရမြတ်စွာဘုရားကိုချင့်ကတ်တယ်ကိုးကွယ်တယ်ဆိုတာအတိုင်းတာတစ်ခုရကိုးကွယ်ခိုင်တာဗျာအဲ့ဒီအတိုင်းတာကဘာလို့ဆိုအမှန်တရားကိုသိဖို့ဘယ်လမ်းဟာသွားရမယ်လမ်းလဲဘယ်လမ်းဟာမသွားရမယ်လမ်းလဲရှောင်ရမှာကဘာလဲဆောင်ရမှာလဲဘာလဲအမှန်တရားဆိုတာဘာလဲဆိုတာသိရ
ပါဆိုတော့ဖះကိုကိုယ်ွယ်တယ်အာစီးပွားဥစ္စာတွေတိုးတက်တယ်တောင်းတကယ်တော့စီးပွားဥစ္စာတိုးတက်တယ်ဆိုတာပစ္စပန်အခြေအနေခေါင်းနေနဲ့အတိတ်ကကိုလောက်ခဲ့တဲ့ကံတရားတွေပဲမှားတော့အဲ့ဒါတွေကအဓိကအဲ့ဒီအင်အားစုတွေကဘယ်ဟာတွေတုံးဆိုအတွင်းအင်အားစုတွေပဲအပြင်ကလာတာမဟုတ်ဘူးเนาะအခြေအနေခေါင်းတွေဖြစ်လာတာလို့စီးပွားတိုးတက်ဖို့အခြေအနေခေါင်းတွေဖြစ်လာတာဆိုတာလွန်ခဲ့တဲ့အတိတ်ဘဝကကိုလောက်ခဲ့တဲ့ကုသကောင်းမှုတွေကကိုယ်တဏ္ဍာမှာအကျိုးပေးဖို့ဆင်းရဲဖြစ်လာတာအဲ့ဒါဟာပြင်ကအကြောင်းတရားတွေနဲ့ပေါင်းစပ်လိုက်တဲ့အခါအခြေအနေတွေအကုန်လုံးပေးပြီးတော့တိုးတက်ကြည်ပွားလာတာအဲ့ဒါကိုပဲသွားပြီးတော့ဖះကမားတယ်လို့သွားယူဆရင်နတ်ကမားတယ်လို့ယူဆရင်ဒါအပြင်ကိုသွားအကိုရရောက်ပြန်ရောဘသူကမှဘသူ့ကိုမမနိုင်တာဒါတော့တေချာတယ်ပေါ့မားတယ်ဆိုတာအတိုင်းအတာတစ်ခုဆိုပါစို့အကြံပေးနိုင်တယ်အကြံကောင်းပေးနိုင်တယ်ဥပမာစီးပွားရေးနားလည်တဲ့ပုဂ္ဂိုလ်ဟာဒီဟာလုံတာမလုံနဲ့ဆိုရင်အကြံပေးတယ်အဲ့ဒီအကြံအတွက်တော့အကုလို့ရပါတယ်။ဒါပဲလောက်ရမှာကိုယ်တိုင်လောက်။ပညာရေးနဲ့ပတ်သက်လာလို့ရှင်လေအေးပညာတော်တဲ့ပုဂ္ဂိုလ်တွေစီကအကြံကောင်းဉာဏ်ကောင်းယူရတယ်သူတို့စီကမသိသေးတာတွေကိုသိအောင်ကိုယ်သင်ယူတယ်။သင်နေဆိုတဲ့ကိုယ့်အင်အားအသုံးချတာပဲ။အပြင်ကရမဟုတ်ဘူးတကယ်ကတော့။တော့အတွင်းနဲ့အပြင်မှာအတွင်းကပို့ပြီးတော့ internal condition နဲ့ external condition နှစ်ခုပေါင်းစပ်
Bangsa de sura de niyama, indane condition a bobi ro di kajare. Bawa manamia indane re ma shibo. Istane a guni la bayare lo di lo de bayuwa. Abien sura loa a guni ma bayu ma ho. Abien a guni ya, uba ba sura. A gu di gon joro tai chi sura shi. Di sa ura ma ne lo shi. Ho jadi uru dani tetare. จำไอ้ก้องลาเลยสิถ้าตู้จะอโจปิดาแล้วขอเลยบ่ถ้าตู้ลงไหนน่ะอะดาเว้ยบ่ตู้ตัวอตวินก็อติญญ์ชี้โหจ้ะแล้วกูลงออกมาบ่อเปญแบบก็อกุญญีไปดาก็ရှိတယ်บ่เนาะอะเยจี้ซုံးตะแกอเสมาที่อสงพยากก็กูไอ้อตวินมาပဲရှိတယ်လို့ဒီလိုမှတ်အဲ့ဒါကြောင့်မလို့ဘုဒ္ဓံတရဏံကိစ္ဆာမိဆိုတဲ့နေရာမှာ ဖះကိုကိုးွယ်တယ်ဆိုတဲ့နေရာမှာပုဂ္ဂိုလ်ကိုကိုးွယ်တဲ့သဘောမဟုတ်ဘူးမြတ်စွာဘုရားရဲ့အတိဉဏ်ကိုမြတ်စွာဘုရားထံကအဆုံးအမအော်ဝါဒတွေရဖို့မြတ်စွာဘုရားရဲ့လမ်းညွှန်ချက်တွေကိုလက်ခံကျင့်သုံးမယ်ဆိုတဲ့အနေနဲ့ဖះကိုကိုးွယ်တယ်ဒါကြောင့်မို့လို့အဲ့လိုကိုးွယ်တဲ့ဟာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပုံမှာသဘောထားရမှာဘယ်လိုထားကိုးွယ်မယ်ဆိုရင်ဟိတေပဝတ္တန
ဒီအနေရီခက်ခဲတွေပြဿနာတွေမကြရအောင်မြတ်စွာဘုရားကိုအားကိုးရတယ်အဲ့ဒီလိုအားကိုးတယ်ဆိုတဲ့နေရာမှာမြတ်စွာဘုရားကတကူအာနာပါဝါကိုအသုံးပြုပြီးတော့ခက်ခဲတွေကိုကျော်လွှားစေတာလားဆိုတော့မဟုတ်ဘူးအဲ့တော့ကျော်လွှားစေတဲ့အင်အားကမိမိတဏ္ဍာမှာရှိတယ်သို့သောမြတ်စွာဘုရားကဘာဟောတော့ဆိုရင်ဟိတေဘဝတ္တနေနာဒီလှုပ်ဒီလှုပ်တွေကလှုပ်တဲ့နေ လုတ်တဲ့နာတွေကိုလုတ်ဖို့ဆိုတော့မင်္ဂလာတောက်မှာဆိုရင်မြတ်စွာဘုရားမလုတ်တဲ့နာနဲ့လုတ်တဲ့နာခွဲဟောတယ်အသေးဝနာစပါဠနာပဏိတာနိစအသေးဝနာဟောလူမိုက်ကိုမပေါင်းနဲ့မမိဝဲနဲ့မမိဝဲနဲ့မစိကတ်နဲ့ဆိုတာသူတို့ကိုဆရာမတင်နဲ့လို့ပြောတာနော်လူမိုက်ကိုဆရာမတင်နဲ့သူတို့စကားကိုနားမထောင်နဲ့သူတို့လုတ်တဲ့အလုပ်တွေလိုက်မလုံနဲ့ဒါပြောတာနော်အဲ့တော့ လူမိုက်ကိုမပေါင်းနဲ့ဆိုပေါင်းနဲ့ဆိုအတိတ်ကအဲ့ဒါကိုဆုလုပ်တယ်ဆရာတင်တာတို့မိတ်ဆွေဖြစ်လက္ခဏာတို့အဲအသွားတူစားတူနေတူထိုင်တူသူအကြံဉာဏ်တွေယူတာတို့ဒါတွေကိုဆုလုပ်တာပေါ့အဲ့ဒါမျိုးမလုပ်နဲ့လောက်ရမှာကပဏိတန်နဲ့စသေဝနာပညာရှိတွေပုဂ္ဂိုလ်တွေသူတော်ကောင်းတွေနဲ့ပေါင်းသူတော်ကောင်းတွေရဲ့အကြံဉာဏ်တွေကိုယူလို့ဒီလိုဆုလုပ်တယ်လောက်ရမှာကိုလောက်ရမှာကြည့်ပဲ
ပြည့်အနာစာပြတနာတွေမဖြစ်ရအောင်မပေါင်းနဲ့လို့ဒီလိုပြောတာပညာရှိသူတော်ကောင်းကိုပေါင်းခြင်းဖြင့်ဖြစ်ပေါ်လာမယ့်အကျိုးကျေးဇူးတွေရဖို့ရတဲ့ပညာရှိသူတော်ကောင်းပေါင်းလို့အဲ့ဒါကိုပဲအာဟိတာစနိဝတ္တနေနအကျိုးမဲ့ဖြစ်စေတတ်တဲ့အကြောင်းတရားတွေကိုဖယ်ရှားပြီးတော့ကောင်းကျိုးချမ်းသာဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုမိမိတဏ္ဍာမှာဖြစ်ပွားစေဖို့မြတ်စွာဘုရားနိလံပေးတာ အဲ့ဒီနိလံပေးတဲ့အနေနဲ့ဖယ်ရှားပြတယ်လို့ဒီလိုပြောတာเนาะအဲ့တော့မြတ်စွာဘုရားကိုကိုးကွယ်ရတဲ့ဆိုတဲ့အနေထားတစ်ခုဟာအဲ့ဒီအနေထားကိုဆိုလို့တယ်ဆိုပါစို့ယောဂါဖြစ်လို့ဆရာဝန်စီသွားရတယ်ဆိုတာဆရာဝန်စီကအကြံကောင်းအညာကောင်းသွားတောင်းတာပဲမှန်တယ်သူကတကယ်ကယောဂါသူကုပေးတာမဟုတ်ဘူးကုတာကဆေးရကုတာပဲเนาะ တကယ်အနှစ်သာရပိုင်းချင်းဆရာဝန်ကဘလို့အကြံဉာဏ်ပေးပြီးကိုယ်ကဆေးမသောက်ဘူးဆိုရင်ယောဂါမပြတ်ဖို့လေအဲ့တော့ဆရာဝန်စီသွားတယ်ဆိုတဲ့ရွယ်ချက်ကဘာတော့ဆိုရင်ဒီယောဂါဘာကြောင့်ဖြစ်တယ်ဆိုတာသိဖို့ရယ်ဘာတွေကိုရှောင်ရမယ်ဆိုတာသိဖို့ရယ်ဘယ်ဆေးသောက်ရမယ်ဆိုတာသိဖို့ရယ်ဒီအတွက်ပဲဒီတင်မပို့ထို့တူပဲမြတ်စွာဘုရားကိုကိုးကွယ်တယ်ဆိုတာလည်းဒီတင်မပို့ ဖះစီကတကူတွေအာနာတွေပါဝါတွေရမယ်လို့ထင်ပြီးကိုယ်ခွေနဲ့တာမှားတာပေါ့နော်အဲ့အဲ့ဒီတော့မြတ်စွာဘုရားရဲ့အကြံဉာဏ်တွေတရားဓမ္မတွေကိုလက်ခံကျင့်သုံးဖို့ဆိုပြီးဗုဒ္ဓံတရဏံကိစ္ဆာမြေဖះကိုကိုယ်ခွေပါတယ်ကိုယ်ခွေလိုက်တော့မြတ်စွာဘုရားကဘာကိုခေါ်တော်ဆိုရင်ခုနကဓမ္မကိုခေါ်တာပဲဓမ္မဆိုတာအခြေခံအပြည့်
ေးလူမိုက်တွေကိုမပေါင်းနဲ့ပညာရှိကိုပေါင်းပူဇော်လိုက်တဲ့လူကိုပူဇော်စသဖြင့်လောက်ရမှာနဲ့မလောက်ရမှာဆောင်းရမှာနဲ့ရှောင်းရမှာဒါတွေကိုမြတ်စွာဘုရားကခွဲခြားပြီးတော့ဟောတယ်အဲ့ဒီခွဲခြားပြီးတော့ဟောတဲ့အတိုင်းကိုကလိုက်နာတာဓမ္မန္တရဏံကိစ္စမိပဲတရားကိုကိုးကွယ်တယ်ဆိုတာအဲ့ဒါအတိတ်ပဲเนาะအဲ့ဒီလိုမဟုတ်ဘဲနဲ့တခြားနိလန်းနဲ့ကိုးကွယ်တယ်ဆိုလို့ရှိရင်ဒါမှမှန်သေးဘူးပေါ့ကွာမှန်ကန်တဲ့လောင်းချောင်းကိုရောက်ဖို့အမြဲတမ်းအရေးကြီးတယ်နော်ဒီကနေ့ခင်ဗျာစဉ်းစားကြည့်မြန်မာပြည်တွေမဟုတ်ဘူးတခြားနိုင်ငံတွေမှာကိုးကွယ်မှုတွေကတော်တော်ကိုများတာဟိုဘုန်းကြီးတို့တနေ့ကကိုရီးယားတော့ကိုရီးယားမှာဆိုလို့ရှိရင်ကိုးကွယ်တာတွေကအများကြီးပဲသူတို့မှာထေရဝါဒမဟုတ်တော့အဲ့ဖခင်เจ้าနေပါတယ်ဆိုမှနတ်တွေရှိတယ်နောက်ပြီးတော့အစင်လာရယုံကြည်တာတွေပေါ့ဖခင်အလောင်းတွေကိုးကွယ်တယ်အမျိုးဆုံးပဲမျိုးဆုံးပဲကိုးကွယ်တာဟုတ်ဒီလိုကိုးကွယ်ယုံနဲ့ဒါတွေအကုန်လုံးသူတို့တဏ္ဍာမှာတကုအာနာပါဝါတွေရလာမယ်လို့ယုံကြည်အမတန်မှားယွင်းတယ်အချိန်ဖြုံးနေတာနဲ့တူတူပဲတကယ်လောက်ရမှာစွန့်ရင်တတ္တိတွေကိုးတဏ္ဍာမှာဖြစ်နေအောင်လောက်ရမှာအဲ့တော့ကဘာလုံးကိုခြုံကြည့်လိုက်မယ်ဆိုလို့ရှင်ကိုးကွယ်မှုအနေထားနဲ့ပတ်သက်လာလို့ရှင်ရှင်းရှင်းကြီးမမြင်ညာသေးဘူးလို့ပဲပြောအောင်ဘဝပြေမှာလည်းကြည့်နေကိုးကွယ်တာမျိုးမျိုးပဲရှိသေးတယ်ဘုရားဘာသာလို့ဆိုတဲ့ပုံကိုယ်တွေတောင်းပါပဲဖះကိုးကွယ်တယ်ဆိုတဲ့အစဉ္အလာလေးတစ်ခုမှတောင်းပါပဲလက်ကောင်းတာတို့လက်မကောင်းတာတို့ရုပ်ပွားတော်တောင်းမှဒါကလာဘသိတိတို့ဘာလို့ ਨੇ ဒီလိုကိုးကွယ်ကြတာဟုတ်တယ်မလားဖះကိုကိုးကွယ်တဲ့ကိုကဒီဟာအစဉ္အလာလေးကမဟုတ်သေးဘူးတိတ်ပြီးတော့မမှန်သေးဘူးဒါနဲ့အားမရသေးဘူးမိမိနဲ့မဆိုင်တဲ့အားတွေနဲ့အခုဘဝပြေမှာကြည့်လိုက်လို့ဆိုရင်လွန်ခဲ့တဲ့59နှစ်20လောက်ပဲရှိအောင်မထင်လေဒီဟို Chinese ဘုရားဘာသာတွေကိုးကွယ်တဲ့ဒီ Laughing Buddha ဆိုတာဟိုတချို့လဲဥရိဘွားလို့ခေါ်တယ်ဘုရားလောင်းလို့လည်းခေါ်တယ်ပေါ့အဲ့ဒီကိုးကွယ်မှုတွေ ग्वान ရင်တို့ဘာလို့အစအကုန်ရောက်လာရောက်လာအဲတချို့အိမ်တွေမှာတော့ဘိုးဘိုးအောင်လို့ဘာလို့ဒီအယုဒ္ဓယာလည်းရောက်လာဘာဖြစ်လို့ကိုးကွယ်ကြတာတော့ဓာရီကိုကိုးကွယ်တာဘာကြောင့်ကိုးကွယ်တာတော့ကိုယ့်အကူစစ်ဆေးကြည့်ဖို့ကောင်းတကယ်ကိုးကွယ်တော့ရတကယ်အကျိုးရှိတာလားဆိုတခါတည်းရန်ကိုအစွမ်းစားနဲ့ရတာကိုပဲလူတွေကအံ့ဩချာတော့ကောင်းတယ်ကိုယ့်အကူရလာတာတောင်းပါပဲတခါလေးဘုရားသခင်ရဲ့ယေရှုလို့ပြောလိုက်သေးတာမဟုတ်တာဖြစ်ပြန်လို့ရှိရင်လည်းဒါဘုရားကြိုက်တာတို့ဘာတို့လုပ်သေးတာအကုန်လုံးကောင်းတာဆိုတာအကုန်ဘုရားသွားပြီးတော့ဆွဆွဲနေတယ်ဆိုမှန်ကန်တဲ့အကြောင်းလို့မဟုတ်ဘူးဒါလည်းမဟုတ်တကယ်ကတော့ကိုယ်တဏ္ဍာမှာပဲကိုပြန်ပြီးတော့ချက်တော့ငါလုပ်နေတာတွေဟုတ်ကလားငါတဏ္ဍာမှာဖြစ်နေတာတွေမှန်လားပဲမြတ်စွာဘုရားဟောလာအဲ့ဒါပဲရှင်းရှင်းလေးမြတ်စွာဘုရားကိုလုံးရာဇဝင်သမိုင်းတွေကိုပြန်ကြည့်အောင်မလားဒီတိုင်းပဲတကယ်ကတော့သို့သော်ဒီနေ့အထိကိုယ်ကွယ်မှုအစဉ်လာရရှုပ်ထွေးနေစေပဲရှိသေးတယ်မရှင်းလင်းသေးဘူးဘာဖြစ်လို့မရှင်းလင်းတာတော့ဆိုတော့အသိဉာဏ်นี่အားနေနေသေးလို့ပဲမဟာတော့အသိဉာဏ်လုံလောက်အောင်မရဘဲကြမှာအသိဉာဏ်ကလုံလောက်သွားတော့ဆိုလို့ရှိရင်တတ္တဗံဖြစ်သွားမှာလုံလောက်တာတကယ်ရတော့တတ္တဗံဖြစ်သွားလို့ရှိရင် right understanding ဆိုတဲ့သမ္မာဒိဋ္ဌိ wrong view ဆိုတဲ့လုံဝဖယ်လိုက်ပြီးမရှိတော့ doubt ဆိုတာလည်းမရှိတော့အခုပုထုဇဉ်တွေကြတော့အမှန်မမြင်သေးတာနဲ့ယုံမတန်တရားဒီနှစ်ခုကလွှမ်းမိုးထားတော်မို့ထားတော့အမှန်မသိသေးတာအမှန်မမြင်သေးတာကြောင့်ဟိုဟာဟုံနုံနုဒါဟုံနုံနုသူပြောတာဟုံနုံနုကိုပြောတာဟုံနုံနုနဲ့ဟိုဘာသာကဟုံနုံနုဒီဘာသာကဟုံနုံနုနဲ့ဆိုပြီးတော့အဲ့ဒီဟုံနုံနုထဲမှာခြားလဲဖြစ်နေတာပဲအမှန်တော့တကဘာလုံးဟာဒီတိုင်းပါပဲကြီးပွားတိုးတက်သွားတဲ့နိုင်ငံတွေမှာလည်းဒီတိုင်းပဲမကြီးပွားသေးတဲ့နိုင်ငံတွေမှာလည်းဒီတိုင်းအလုံးကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားဟောထားတဲ့အတိုင်းပဲမနှုတ်တာဘယတစ္ဆိတာလူတွေကအကြောက်တရားကလွန်မိုးခံနေရသည့်အတွက်ကြောင့်ထင်ရမြင်ရတဲ့အာကိုမှုရှာနေကြတာတဲ့အဲ့ဒီအာကိုမှုရှာတဲ့စနစ်ကြီးကဘယ်ကျမှရက်သွားတော့ဆိုရင်သောတပန်ဖြစ်သွားမှရက်မှာပဲအဲ့တော့သောတပန်မဖြစ်ခင်ကသောတပန်ရဲ့စိတ်နေသဘောထားတွေကိုသိထားမယ်ဆိုလို့ရှိရင်လေရက်ဖို့ကိုစူးစမ်းလာမှာပေါ့အမှန်ကိုကိုမြင်လာပြီကိုမရောက်သေးတော့မှန်တာကိုမြင်ဖို့တော့အမြဲတမ်းအရေးကြီးတာပေါ့ဒါကြောင့်မို့အမှန်မြင်ဖို့ပထမစူးစမ်းအမှန်မြင်လို့ရှိရင်အကြောက်တရားကိုဖယ်ရှားနိုင်ပါတယ်
အမမမြင်ကြောက်နေတာအမမမြင်လို့အမမသိလို့ကြောက်တယ်ဆိုတာရှင်းတော့ကဘုန်းကြီးတို့ထက်ကြရတဲ့မှာဇာလန်လေးဝှထုလေးတစ်ခုပေးထားတာရှင်းဟိုအသက်ကြီးမှဝတ်လာတဲ့ဘုန်းကြီးကြီးတွေပါသူများလို့ဘုန်းတော်ကြီးကျင်တော့သူကတုတ်တန်နဲ့သွားပြီးတော့ညတုတ်တန်ထူတင်ဆောက်တည်တဲ့အဲ့လိုတုတ်တန်ထူတင်ဆောက်တည်တဲ့အခါမောင်စာပြောတော့တုတ်တန်နဲ့ရောက်သွားပြီ ဒီတပင်တပင်အောင်မှသူထိန်ထိုင်းနေတော့အဲ့ဒီမှာခြုံကြားတဲ့ကညမှာရှဲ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 နဲ့အတန်ကြီးကြားနေရတယ်ကြားနေတော့သူဘယ်လိုဖြစ်လို့ဆိုကြောက်လိုက်တာတဲ့ငါဒီတပင်အောင်လာနေတာကိုသိလို့တဲရငါစားမလို့ကြည့်နေပြီလို့ဆိုပြီးတော့အဲ့ဒါသူတညာလုံးမအိပ်နိုင်ဘူးတဲ့အကြောက်အဲ့ဒီခြုံကြားကလည်းပဲချောက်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 နဲ့တညာလုံးပဲ မနဲ့မိုးလင်းတို့ကြီးတဲ့အခါကျတော့နအိုကြီးတကောင်ကအဲ့ဒီမှာအိပ်ပြီးတော့စမြုပ်ပြန်နေတာအဲ့ဒါညာတော့ငါတရဲဆိုပြီးတော့ကြောက်မနဲ့မိုးလင်းတော့နအိုကြီးမှသိတော့အဲ့ဒီနွားကြီးကိုလိုက်ရိုက်တဲ့တညာလုံးငါ့ကိုချောက်လှမ်းရမလားလို့ဆိုအဲ့ဇာလန်လေးရှင်အဲ့တော့လူတွေရဲ့အနေထားအဲ့ဒါမျိုးဖြစ်နေတာဒေသစင်းစားကြီးအမှန်မသိသေးလို့ကြောက်မိကြောက်ရကြောက်နေကြတာအမှန်သိသွားတာနဲ့တပြိုင်တည်းကရှ
ဒီကဲအမှန်တရားကြိုးစားဖို့လိုတာပေါ့တကယ်အမှန်တရားကြိုးစားဖို့ဆိုတာနီလာနေရှိတယ်လေစပါစို့စာပေဖတ်ရမယ်တရားဓမ္မနာယူရမယ်မေးမြန်းရမယ်ကိုယ်ရင်ထဲမှာမရှင်းတာတွေမေးရမယ်ဒါဟုတ်သလားမဟုတ်ဘူးလားဒါလုံထိုက်သလားမလုံဘူးလားဖះဟောခဲ့တာဟုတ်သလားမဟုတ်ဘူးလားမေးတယ်မေးတယ်အခုဆိုလို့ရှင် ဘုန်းကြီးတနေ့ကကိုရီးယားသွားတော့အဲ့မှာကိုရီးယားဘက်ကဆန်ဆိုတဲ့တောရအကြောင်းကြီးတစ်ချောင်းသူတို့ကတော့တောတွေတောင်းနေတဲ့မှာများတယ်ရှေးချောင်းကြီးအဲ့ဒီမှာမဟာယာနဘုန်းကြီးတွေကသူတို့တညတရားဟောပါလို့ဆိုပြီးတော့ဘုန်းကြီးတွေကြီးပဲတရားဟောတယ်တရားဟောတော့သူတို့မေးခွန်းတွေမေးတယ်ပေါ့လေသမထအလို့ဝိပဿနာအလို့အကြောင်းတွေဟောတယ်အဲ့ဒီလိုဟောရင်ပြောရင်နဲ့ သူရဲ့ယူဆချက်တွေနဲ့ဒီထေရဝါဒဟောပြောတဲ့တရားတွေနဲ့ယူဆချက်တွေမတူညီတာတွေတွေ့လာတွေ့လာတဲ့အခါကျတော့တုံညဆိုတာနဲ့ပတ်သက်ပြီးတော့ပြောတာဗုဒ္ဓရဲ့တုံညဆိုတာအတ္တနဲ့ဒီထာဝရတည်မြဲတဲ့အတ္တဆိုတာရဲ့အတ္တရဲ့ပိုင်ဆိုင်မှုဆိုတာရဲ့ဒီနှစ်ခုမရှိတာပါဠိလိုကြတော့အတ္တနဲ့အတ္တနိယဒီနှစ်ခုမရှိတာကိုဆိုလိုတယ်လို့ဆို သူတို့သိထားတဲ့တုံညာမဟုတ်ဘူး။ဘာဆိုဘာမှမရှိတဲ့တုံညာကိုသိထားတယ်။သူတို့ကနာဂချုနာရဲ့မတ္တယမိကဖီလိုဆိုဖီရာသူတို့သိတာ။ဒီကဗုဒ္ဓဗုဒ္ဓရဲ့တရားတော်နဲ့တခြားစီဖြစ်တယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်းလင်းပြောတဲ့အခါကျတော့အဲ့ဒီမှာပရိုဖက်ဆာတပါးအမှာပြောတော့ဆိုလို့ရှိရင် သူတို့เจ้าသားတွေကိုတင်ထားတာကတမျိုးတဲ့အခုဟာတမျိုးဖြစ်နေတော့သူတို့တန်တရားတွေဖြစ်ကုန်မှာဆိုလို့ဆက်ပြီးတော့မဆွေးနွေးတော့ပါဘူးဆိုပြီးတော့အဲ့ဒီမိကုံးကိုရပ်လိုက်တယ်။သူတို့သိတာတွေနဲ့တခြားဖြစ်တယ်။အဲ့ဒီเจ้าအုပ်ဘုန်းကြီးကြီးကဗာပြောတော့ဆိုဘင်းတို့ဗမာပြည်သွားပြီးတော့စာသင်ရင်သင်ကြပါလို့ပြောတယ်သူတပည့်တွေကဗမာပြည်ကိုသွားကြတဲ့ပုဂ္ဂိုလ်သွားပြီးသင်ကြပါလို့ပြောတယ်။အ
Now, Poyrosima, a Guriaga, Bekuni deva, Natom Jinnega, this is Nalo Dora, she did. Do ye a janga without him at Mahatika jang? Erago, Pinya Bumi, Nedi Dasore, a Kanakango, Ingri Bada Pian Bira dua, analyze lawa, study lawa. Erana Pada Vidua, India Nanga, Pune University, ma, or in Lautar. Register louder. Diver Edima to Beluma Shed Dolo Mayalo, Pomabi Yau Lavio, Sadway Yaro Ponis Yavaro. Then they call out Navy to load. You at a thin billiard. Anything lashing who? The Bell Lady Bachelor, a Bekuni, who made Jira. We were all Mahayana tradition Ado. Tira Wara de Yahudra, Hinayana, the Corbo. Hinasa, inferior, outanjana.
Hinayana deyari, didiariha, outdansa lurigu, hore deyalu, through a elu yusa. Mahayana deyariga, tet danza, pinya telia de boguri, hora. Raturu deyaga, tet danza boguri, de hora, ditiravara deyariga, outdansa boguri, hora subiro. And a menu lesa cantara, di laruso, siano di vare de dari. Turo di, di la. Thiravara deyama mansura dila. Truma, erilu. Poyirule da an odor. Tihu madhavira. Di mastra dwa laude kama. Mahayana janzari pachinai de kajar. Esotarine, exotarisu, sagalone nakushir. Esotarisura. The gay tida and the very good let whatever. Muyin the very. Special the very good. Tinja be the deyamu esotarilukon. Exhortarisa alone be the day. Ero Tiravara dea alone who hore deabo. The special de very who hore dea, Mahayana dealu, Truma, alu, you subject. The game of Mamaga, Shiga ye the Boguriga, Champa be ye doro, Eri, Mayene, a you sadego, Dru, Tinjabi, Erario, Lakan Chendonija. A good of Jibi, the Wobo de Boguria, Paulaja. Maho Fusor, the Wobo la di deja. Chu Thiravara be piaung la ja de bo. Ai Guriya ma so lo shin Thiravara gai so pi lo khu asoya ko dai ga ati ma pyu tha pi lo chang maung le chang khu shi ni. Thru Guriya phong ni de be bo. Thiravara tin ang wo pi lo pama pye ma yan phit daw da de mya. Aro mela 6 ye ni ga thru a meeting le de khu lou pi lo sia ro de de bi lo ro ko awara pe ba de belo lou a ma le so. A minute atom neonet of Mshipulu. Priya di Pama, Kaimare, Tenjamuruku or Noa Men, Tenjare Nialiku, Pion Lobiro, Tenjamune, Chikama Shema, Memeya, Pama Matemene, Diari Ato, Gavatani Pian Neonet, Mangamam Hofulu, Nopin Jalushi, Temo Sobiro, Druro, Janian Beta, Lebo. Anyway. Mandia di Usula, Madama Yejiano. Era Madi Usulushi. Doro Andi Yarabe. Mandia Madi deja, Hulubio Lekaya, Dilubio Lekaya, Damuri Pit. E dejaulo. Yes, of ya, Mandia would divo de Piao, go where the air shows at Piao. See why ye do go where I'm hobu, Padre, go where I'm hobu, the child you eject him hobu. Yes, of Yadi, Manganet Lango, Nyambiadi, Drajang, Piao, Gowere, Sodati, Manganet, Ago Muk, Gogamu, Shibu, Lore, Edo, Piao, Gogere, Soda, Piae, Konorigo, Ion Bu, Bido, Yes, of Yaya, Konjezuru, Ion Bu, Bido, E. Pia Horet, Deao, Lina Chentomobe, Edo Pia Deao, Lina Chentomoso, Tamandaranangisa, Mido, Tamu, Nogala, Tamau, Gogere, Sodania. Dhamma sura asinzen shi de lo pyo tu ye level ala level a ya lai na chin thong a parama asin ga do dhamma sura tu sarai taya se ba ara ta ke dhamma be nyaso bya ga ati ne ho da de loka ma de di ngaye do tarisan lo pyait da lo atura ke lo so de a pe le bon ni shi ni da du sai taya de shi ni lo pyat da ba ถ้าพระองค์ตัวเมียนพี่รอฮอดได้เตียได้เนี่ยบลูเมียนน่ะตรงสรุปยศพระองค์พระองค์ผิดตัวยောက်ได้อาการเทวะสักขุสรุปญาณရှိတယ်အဲ့ဒီเทวะสักขุญาณเนี่ยကြီးလိုက်လို့ရှင်ဒီလူဟာအခုဘာတွေလုပ်နေတာဒီလူသိရင်ဘယ်ရောက်မှာလဲဆိုတာကိုယศพระองค์အစအဆုံးကြီးလိုက်တဲ့အခါသူလုံနေတဲ့လုံရတွေကိုလည်းသိတယ်သေးသွားတဲ့အခါမှာသူဘယ်ဖြစ်သွားတာဆိုတာကိုလည်းမြင်တယ်ဒါကြောင့်မို့ พระองค์โกไรเมียนพี่รอฮอดอ่ะด้วยเนี่ยฮอดอ่ะไม่เข้าผู้เลยตะกบ้าลงตะลอกลงมาดีล้านจองช่อเองดีสคันยောက်တယ်ဆိုတာမြတ်စွာဘုရားကအသေးချတွေ့မြင်ပြီးတော့ဟောတာဖြစ်လို့အမတန်မှစိတ်ချရတဲ့တရားလို့ဒါကိုပြောတာသွက်ခါတော်ဆိုတော့ကောင်းစွာဟောတယ်ဆိုတော့အမှန်တိုင်းဟောတာကိုပြောတာเนาะမှားရွံ့တာတစ်ခုမှမရှိဘူးဥပမာမဲ့အစင်လာကယုံကြည်ချက်ကိုဟောမယ်ဆိုရင်မှားနိုင်တယ်စာရဲဟာတွေယူဟောမယ်ဆိုရင်လည
ော်တာမဟုတ်ဘူး
ကိုယ်တိုင်မြင်ကိုယ်တိုင်သိပြီးတော့ဟောတာဖြစ်လို့ဒါသက္ခာတမှန်ကန်တယ်လို့ဒီလိုပြောတာအဲ့ဒီမှန်ကန်မှုဟာဘုရားအတွက်သာမှန်ကန်ပြီးဉာဏ်တဲ့ပုဂ္ဂိုလ်တွေကလက်တွေ့မသိနိုင်ဘူးလားလို့ဆိုတော့မဟုတ်ဘူးသိနိုင်တယ်တဲ့ဒါကြောင့်ဟိုတန်ဒိဋ္ဌိကောလို့ဘုရားတရားတော်ဟာကိုယ်တိုင်သာလုပ်တဲ့လူတိုင်းကိုယ်တိုင်သိနိုင်တာဖြစ်သောကြောင့်တန်ဒိဋ္ဌိကောဟောအဲ့ဒီလိုဘုရားတရားတော်ရဲ့ဂုဏ်တော်တွေဟာအမတန်မှထင်ရှားတယ်ပေါ့ကျင့်တတ်စရာကောင်းတယ်ဒါကြောင့်မို့လို့ဓမ္မဓမ္မန္တရဏိသံမိဓမ္မကိုကိုးကွယ်ဆိုတဲ့နေရာမှာအရေးကြီးဆုံးကဘာလို့ဆိုလို့ရှိရင်ဘယ်ဓမ္မကိုကိုးကွယ်ရမှာလဲလို့ဆိုတာနံပါတ်1ရနံပါတ်1သိရမယ်အဲ့ဒီမှာသူစရိုက်တရားသည်ဓမ္မဒုစရိုက်တရားသည်အထမသူစရိုက်တရား7ပါးကိုလိုက်နာကျင့်သုံးတာဟာဓမ္မကိုကိုးကွယ်တာပဲဆိုပါစို့သူများအသက်ကိုတတ်ချင်းကရှောင်းတယ်သူများဥစ္စာခိုးချင်းကရှောင်းတယ်သူတော်ကသားများပြင်းမာချင်းကရှောင်းတယ်ဆိုရင်ကာယတုစရိုက်၃ပါးအဲ့ဒီရှောင်းကျင်မှုဆိုရင်ကာယတုစရိုက်၃ပါးကိုလိုက်နာကျင့်သုံးတာဟာဓမ္မကိုကိုးကွယ်တာပဲတခြားနည်းနဲ့ကိုးကွယ်တာမဟုတ်ကျင့်သုံးတာအဲ့တော့ကျင့်သုံးတယ်ဆိုရင်ကိုယ့်ရဲ့စွမ်းအားတွေပဲဒါတွေကကိုယ်တဏ္ဍာမလက်တွေ့ဖြစ်တဲ့စွမ်းအားတွေကိုလက်ခံကျင့်သုံးတာထို့သူရဲ့နှုတ်နဲ့ပတ်သက်ပြီးတော့လိမ်ပြောတာတို့ရှောင်ကျင်တယ်မှန်တာကိုပဲပြောတယ်အဲဒီတုံးတဲ့တူမတက်အောင်ဂုံးတိုက်တာမျိုးမလုပ်ဘူးညင်ညွတ်အောင်သာပြောတယ်ဒီကြမ်းတမ်းရိုက်ပြတဲ့စကားမျိုးမပြောဘူးယဉ်ကျေးသိမ်မွေးတဲ့စကားကိုသာပြောတယ်အကျိုးမရှိတဲ့စကားတွေမပြောဘူးအကျိုးရှိတဲ့စကားကိုသာပြောတယ်ဆိုဟောတာဓမ္မနဲ့ပတ်သက်ပြီးသူစရိုက်တရားကိုလိုက်နာကျင့်သုံးတာဒါဓမ္မကိုကိုးကွယ်တာပဲဟောမနောကံနဲ့ပတ်သက်လာလို့ရှိရင်လည်းသူများပစ္စည်းကိုပစ္စည်းဖြစ်လို့မှုဆိုတဲ့အဘိဓါမရှိဘူးအပြာဝါဒသူတစ်ပါးတွေကိုပျက်စီးစေလိုတယ်ဆိုတဲ့စိတ်ဓာတ်မရှိဘူးတမ္မာဒိဋ္ဌိမှန်ကန်တဲ့ခန္ဓာရဲ့အကျိုးလက်ခံယုံကြည်ပြီးတော့မှန်ကန်တဲ့အမြင်ရှိတယ်ကိုလို့ရင်ကိုရတယ်ဆိုတဲ့မှန်ကန်တဲ့အမြင်ရှိဟောဒါအခြေခံကြဆုံးဓမ္မတွေပဲအဲ့ဒီအခြေခံကြဆုံးဓမ္မတွေကိုယ်တဏ္ဍာမဖြစ်အောင်လုပ်ထားသည်ပဲနဲ့ဓမ္မံတရဏံကိစ္ဆာမိဓမ္မကိုအဲ့တော့ဓမ္မဆိုတာအတိုင်းအတာအတိုင်းပဲဥပမာမဲ့လူတို့ပစ္စည်းတို့လို့ပေါ့ကိုးကွယ်ရတာအားကိုးရတာအတိုင်းအတာတစ်ခုတော့ရှိတယ်ပေါ့ဒုစရိုက်ဆယ်ပါအားကိုးလို့သူစရိုက်တရားကိုအားကိုးတယ်ကိုးကွယ်တယ်လိုက်နာကျင့်သုံးတယ်ဆိုလို့ရှိရင်ဘာဖြစ်တော့ကောင်းတဲ့ဘဝရောက်တယ်လူဘုံရောက်တယ်နတ်ဘုံရောက်တယ်ငရဲဘဝကလွတ်တယ်ဒီအဆင့်လောက်တော့ပြေးပါဒါသူစီကိုကျင့်သုံးတဲ့ဒီတရားကိုအားကိုးတဲ့အတိုင်းအတာတစ်ခုပဲသို့သောဒီတဲ့အစင်းမြင့်တဲ့တရားကိုးကွယ်တဲ့အခါကျမှလိုက်နာကျင့်သုံးတဲ့အခါမှနိဗ္ဗာန်ဆိုတာကြတော့ရနိုင်တယ်ပေါ့ခုဒီအခြေခံသီလလေးလောက်ကတော့အပေဘုံကလွတ်ယုံမရှိသေးတယ်လူဘုံနတ်ဘုံချမ်းသာဒုက္ခတော့ရတယ်သို့သောနိဗ္ဗာန်ရောက်ဖို့အတွက်မဟုတ်သေးဘူးသူကနိဗ္ဗာန်ရောက်နိုင်လောက်အောင်ဒီနာရင်ရက်နေလို့မရသေးဘူးဒါမို့နိဗ္ဗာန်ရဖို့အတွက်ကြတော့သူကဓမ္မကိုကိုးကွယ်ရမယ်ဆိုတာကြတော့ပိုအစင်းမြင့်သွားပြန်ပြီအဲ့ဒီဓမ္မကဘယ်လိုဓမ္မတော့ဆိုတော့မတရားနဲ့ဖို့တရားပဲမတရားဆိုတာဘာကိုပြောတာတုံးဆိုရင် right understanding ဆိုတဲ့သမ္မာဒိဋ္ဌိ right thought ဆိုတဲ့သမ္မာဝါသမ္မာသင်္ကပ္ပ right speech ဆိုတဲ့သမ္မာဝါစာ right action ဆိုတဲ့သမ္မာကမ္မန္တ right livelihood ဆိုတဲ့သမ္မာအာဇီဝ right effort ဆိုတဲ့သမ္မာဝါယမ right mindfulness ဆိုတဲ့သမ္မာတတိ right concentration လို့ခေါ်တဲ့သမ္မာတမာတိဆိုရယ်ဟောဒီမဂ်ဂင်၈ပါးနဲ့ဖွဲ့စည်းထားတဲ့တရားဟာကိုအာကိုအမယ်တရားအစစ်ပဲ။အဲ့ဒီတရားတွေမှာကိုယ်တဏ္ဍာမဖြစ်သေးဘူးဆိုရင်နိဗ္ဗာန်မရောက်နိုင်သေးဘူးလို့ပြောတာเนาะ။တဏ္ဍာကမလွတ်နိုင်သေးဘူး။ဥဉ္ဇဏာချင်းဆိုရယ်ဥဉ္ဇဏာချင်းတေချင်းဆိုရယ်တဏ္ဍာကမလွတ်သေးဘူးလို့ပြောတာ။အဲ့ဒီဓမ္မကိုရအောင်ကိုးကွယ်နိုင်ပြီ၊ကျင့်သုံးနိုင်ပြီ၊ကိုးကွယ်တယ်ဆိုတာကျင့်သုံးခြင်းကိုပြောတာ။အဲ့ဒီကျင့်သုံးနိုင်ပြီဆိုတဲ့အခါကျတော့မှသာဝရငြိမ်းချမ်းတဲ့အငြိမ့်တတ်ဆိုတာကိုရမှာဖြစ်တယ်။ဒါဓမ္မန္တရဏကိစ္စမြည့်ရဲ့ရွယ်ချက်ကလည်းအစင်အစင်နဲ့တွားရမယ်။သူ့ level နဲ့ခုခေတ်လိုပြောရင်ဒါ level 1 level 2 level 3ပေါ့နော်။အဲ့ဒီလိုတွား။ဒါဖြင့်တပည့်တော်တို့ဓမ္မန္တရဏကိစ္စမြည့်ဓမ္မကိုဘယ်လိုကျင့်သုံးရမှာတော့ဆိုလို့ရှိရင်ဟောသမထကျင့်စဉ်တစ်ခုကျင့်တာတို့ဝိပဿနာကျင့်စဉ်တစ်ခုကျင့်တာဒါဖြင့်သမထတို့ဝိပဿနာတို့ဆိုတာရိတ်တာမှာကျင့်လို့ရတာလားတောထွက်ရမှာလားလောကီစည်းဝါးရေးတွေအကုန်ဆော့ရမှာလားလို့ဆိုမဟုတ်ဘူးမြတ်စွာဘုရားကတတိပ္ပံကျင့်စဉ်ဆိုတာအိမ်မှာလည်းကျင့်လို့ရတယ်
ไอ้มาแล้วเจ็ดเลยอ่ะตติกองมีมีฟาดิสึกกูเล่นเป็นดาเว้ยเฉยไปนี่อยู่ปีเดียวก็จะรู้สบายๆกูเอ๋ทั่วเลยวันเลยเลยกูมันนี่ดาตติท่านี่ดาดาเลี้ยงอาศัตติพระเจ้ากูเจ็ดนี่เลยลูกพี่เอาลูกยาเลยบ่เอริกาเนี่ยวิโรสอนอะไรเมียนลาวิสโลชินเนาะตัวที่เรื่องเส้นเนี่ยวิปัตนาญาณิวาริพเชลล่ะพยานเด็กก็ ไอ้หนังสือบอกว่าเนี่ยเนียนทายเนี่ยเวทตอดาบมันเชิดตัวเลยปกุริชีเลยถ้ากระนั้นเชิดตัวเลยปกุริชีเลยอนาคันที่อ่อนตอมเชิดตัวอนาคันเชิดตัวไปสุดเลยก็จะรู้ไอ้มาเมนิวโมนีดีละพยานเล็กๆอนาคันนี่มีอะไรสิเลยไอ้มาไม่ใช่ตัวเอริจันด้วยเช่นสนิมเอาหนังหน้าอู้ห์มองหน้ามาอันนี้ทำอยู่เชิดตัวเนาะพยานเล็กๆตรงนั้นวิตาขาดกับยิสระ ธรรมะเราต้องได้รับไหมตัวพระเจ้าเราตัวเองนี่สิเนี่ยตัวเองเดียร์มาตัวเช่นตัวเองเนี่ยเดียร์จะรู้เนี่ยสอบพระเจ้ามาตัวอนาคตเส้นยาวแล้วเหรอปะอนาคตเชื่อตัวเราเช่นตัวที่เสียพอเส้นสุดเลยใช่ไหมสิเราตัวไม่สิเราได้ข้าจะรู้ใครสุดเลยเช่นเจ้าอันนี้เองเปลี่ยนแล้วเช่นตัวสิ่งนี้ก็ธรรมะที่น่าธรรมะที่น่าก็จะมีเช่นเนี่ยเองอันนี้วิโรธ โอเรนจูจะบอกเลยลีกาเดลไลน์เลสเวียบีโรเดตเนี่ยปุ่มมาไม่ตัวอะไรลูกพี่น่ารู้สิพี่น้องพี่บีโรอะไรตัวสันนิเลสเวียบีโรที่รู้ว่าเองลูกพี่น่ารู้สิบอกใครไอ้นักการเชิดเนี่ยจะรู้อะไรลูกมโหดอ่ะตัวแต่เรื่องแบบพี่น้องพี่น้องอะไรเรื่องมโหดเลสเวียบีโรเรื่องเด็ดเดียวอะไรลูกเชิดเนี่ยข้าจะรู้สันนิเดลเราเด็กบอกว่าใช่ไหมก้องเชิดเด็กคนนี้ ภาพเช่นเลยบอกใครลงหอบผู้มุยาทุนเลยป้ามาบ่มีเดียวที่ได้ไหมทำไมสาเรเฉยจังเลยไหมเอซีซีทำไมมาสาบตัวป้าพี่อรุณสวยแกที่นี่สาบีโรไอ้มาชีเป็นสีเหลืองไม่หงอกงลวยเลยบอกไม่หงอกงลวยเลยที่มาเว้นในเจเนสเลยไม่เสพีโรนีบ้าไงไอ้น้องเด็กพี่เจเนสเลยพี่ว่าลูกตัวลูกพี่อรุณ พี่อรุณโอ้มีอยู่ที่มีเส้นจ้าเลยที่งาปอมาใส่โซลูโซลูเชนอ่ะเป็นสิ่งที่มันรวยหลับผู้บ่ใส่โซลาเราไม่เข้าใจผู้บ่พอพี่เลือกที่ดูเช่นเราสโลไม่ได้ข้าจ้าเราวิตาข้าพ่อพี่อรุณงามยศพี่อาฮอร์เดตยาวที่นี่เส้นเนี่ยนาการเส้นที่ยาวพี่เราตีตัวพี่แต่จังว่ากำกงอายุนี่งามขันซาลูรู้ แต่จะมูลอารมณ์เลยเรื่อยๆดับเช่นทีเดียวฮะเช่นนู้นยาวจ้าเรื่อยๆเช่นตรงไหนเนี่ยเดียร์ลาเลยสมบูรณ์เลยมีดมีเรื่อยๆเช่นตรงนู้นยาวเลยสุดแล้วเอริธรรมะเรียนมีดมีอ่ะเป็นคนดีวุ่นวายตามบีรอตุกรายเป็นคนดีวุ่นวายวุ่นวายบีรอตลาเราเรียนเนี่ยตัวยานาพเชตัวยานาพเชตัวบีตัวมีอยู่เปลี่ยนละเปลี่ยนละเราวิตาขาดกายจีอ่ะ ตลาดเราได้เรียนเปลี่ยนอะไรสักตุ้งใส่เทมาโอ้ตาตนาบอกยามมาเปลี่ยวลูกเปลี่ยนอะไรตลาดมองหน้ามาใส่เนี่ยพอหนึ่งมองหน้ามาใส่เนี่ยตาตนาเนี่ยมาเปลี่ยวลูกเปลี่ยนอะไรตลาดลูกตีเช่นนี้มีคนนี้ตัวมีเดียร์เนี่ยเป็นแต่เด็กมีคนนี้มีเดียร์ขวาเส้นเนี่ยมีคนนี้ก็ลงพี่นายยานาพเชตัวเรายานาพเชตัวเรอันนี้ทันเออเนี่ยสอบยาเย่ที่ทวีตาวการีดูดีเรื่องมาเลยเว้ย เราส่งอนาคตเส้นที่เอาที่มีมีดเอ็มมาเนจาร์ไปกูรีมีหายสิบบ่เนาะยานาพเชตัวเองเราไม่ได้รู้บ่เอ็มอนาคตเส้นที่เอาเนจาร์ได้แล้วตัวที่เราเนี่ยเช่นมาอย่างนั้นเราปูราลูสูราลูทำยูริมีสิบบ่ธรรมะเยสวงอาจารย์สิ่งนั้นเราไม่รู้ยังจำบีร์ มองโน้นมาดูกุญแจสีดำกุญแจบีที่เราเอี้ยฉันยังนี่ตัวจะเรื่องลูกเพื่อสีดูสีตัวมาจ้องจะพาร์คุงอ่ะไม่ใช่หรือแต่ธรรมันตระหนักสามีเส้นยันตัวเดี๋ยวที่เอาอย่างนี้บ่เนาะเอ๊ะถ้าจะมาลูกธรรมะกูโกงเลยสุดเลยเนี่ยมาคนนั้นปัจจุบันดูสายเสวะอุชาวบีรอดูสายเดียวจันทร์ตัวยังไม่ เอริเดเส้นยันอะไรขาจารอเมตยาพุทธิยาญาโวยาด้วยธรรมะท่านวิปัตนาที่เจริญหัวใจอเมริเอริโดเจริญเจริญธรรมะกู้เกิดมุติยานาพเชตเฉยมาลานสมมาพเชตเดแต่เพียงตั้งงานตระหนักสามีตั้งเอากู้เกิดสุราจารอบาดีเบรนส์
นุตรังปุญญังคิดตังโลกัตตาโลสุรได้แม้ลุริยาที่นิเสสสาวกยาด้วยที่ใส่ปิ้วผู้มีกั่วชีอะตะโลเว้ยบ่กุตุกองผู้ใส่ปิ้วผู้ด้วยอะคองซงก็တော့ตังกาเว้ยโลทีโลสุโลเลยบ่แต่จังหมดตังกาผู้กู้เว้ยเลยสุรเนี่ยมาบาได้เว้ยเนี่ยกู้เว้ยดาร้องซะกุตุกองผู้ลุบผู้เนี่ยตะคู่อนิเนี่ยกู้เว้ยหาแม้ตังกาผู้กู้เว้ยดา กูต้องกำมือลบผู้กูต้องกำมือลบเช่นเนี่ยแกวิตั้งกำมือชีวิตส่วนลบผู้แค่ไหนบ่แต่จะมาลบตั้งกำมือหลุดได้ขามาเลยเว้ยสิทธะมอมมอมยันยันกูกูเปลี่ยนเปลี่ยนเส้นเส้นหลุดบ่หลุดอัดได้บ่เนาะสมมติปกโขกูเป็นร้องมาโอ้อุติเจ้ามาท้าเนี่ยอุติเจ้าท้าราตะการเลยมันมันน่าพิจารณาได้บ่ว่าแม่ดีเสียรอยี่ก็ร้องนำแม่จีโนดีเสียรอยี่ก็บาปเชื่อโลสระมีดี มาท้าไปเนี่ยกูต้องกำมือลบไปสิตั้งกาวูอุตเตปีโรลบเนี่ยกูตัวอันมันดังมันมอมยัดเนี่ยยศอภิญญาก็เล่าที่อ่างหอทารงสุรุษีอีเล่าเช่นมะกองเนี่ยปกุฎีไปพิพิตั้งกาวูยิสุลุยงกูตัวยาเดลุกที่หอทารเนาะเอร่าจะมุลุบาไปพิพิตั้งกาวูยิสุบีกูต้องกำมือพิวเรนี่เนี่ยลบหูลบอัดเดมตั้งกาหามยัดเดมตั้งกาสุรเนี่ยมาปกุฎีกูเกิดมีลุษีบาพิจัดเดลุษี ที่ปกุศลพบยันตัวอะไรที่ไอ้ที่พบยันตัวลูกศิษย์ที่ปกุศลพบยันทุกปกุศลพบยันทุกปกุศลเยี่ยงจิมูอาเมียนี่ลูกศิษย์ไอ้ที่ปกุศลพบยันเนี่ยน้องกูเลยไล่พบยันตัวอะไรที่บ่มาอยู่ตัวอะไรที่บ่ไอ้เรื่องลูกมาพิจารณาธรรมะกูตีที่มาทาวุลูอันเดียบ่แต่ยาบ่มาเย็ดทีบีโร่กูเกิดทำอยู่พิจารณาบ่ตั้งอะไรกูเกิดเรื่องขามันนี่ไอ้เรื่อง มาแบบพี่ๆตาดนารมากุตุกองมูลลงไปสิมีตั้งเอาอยู่ยิสูบีโรกุตุกองมูลลงท่ากองสมัยปุ๊บธรรมะอยู่ยิสูบีโรกุตุกองมูลลงท่ากองสมัยปกุดูเดียวเท่ากูอุติบีโรกุตุกองมูลลงท่าที่อันนี้พิจารณาเต็มปุ๊บอันนี้มีอะไรปุ๊บอันนี้มีอะไรสุดาคนนั้นที่ปกุพบยันตัวเองปกุส่วนเนี่ยพี่ๆกูได้พบยันเนี่ยเส้นยาวยาวตัวนั่นเองเอร่าจะมาลุธรรมะพ่อมาชี้คันท้าบีโร ธรรมะเนี่ยได้ดาวีที่พวกกูเก่าเนี่ยมาเก่ามือสุดาหูจีบีกูต้องเก่ามือยาอ่อนตั้งงานตระหนักเกษามีเลวเด็กข้ามาแทงราเสียจีดีกับอาเบียวลงส่วนอภิการนามบีการนามวิปุลาพระปฏิลาภการนินาโกโลเดกูต้องเก่ามือเลยอ่ะเนเน่เลเวลโลอาบีเมลูจูรีมียาจีกูพิพโพสิงห์ไงเนี่ยสุเรศิเวเจเนตั้งอาหาได้จากมูกูเกิดได้ท่า เนเน่เลี้ยลูกไปไม่รู้กูเดอจูรีมีอายุยาวอะไรสุดเลยอดีตเนี่ยเนี่ยที่ลูกเล่าเต้นเนี่ยลูกที่ลูกพิจารณาเนาะเอร่าจะมาลูกตั้งงานตระหนักกิสามีสุดเลยข้ามาอุดิเจก้าเรียตั้งการีกูอุดิท้าเมทุเรียตั้งการีเจงกูเจนี่เร่เลสิตมุดิตั้งการีกูเรียตั้งการีที่กูซาอันนี้ท้ามิวสิทธะกัตท้าบีโร ลู่ดันลู่เด็กกามาเลยเว้ยตั้งเอาอยู่ยิสุบิลู่เด็กลู่ฮะปกุลู่เด็กลู่เนี่ยมันดูเด็กตั้งเอาอยู่ยิสุบิลู่เด็กลู่ก็ไม่ได้มองยัดเด็กปกุลู่เดียวกูกูเกิดส่วนเลยธรรมะกูเชื่อคำพิโรกูเกิดมาพูดเส้นพิเรเกี่ยวกับธรรมะกูเชื่อมันก็ไม่เนี่ยปกุลู่เกิดมีดูสิมันก็น่ารีบชัดเจนบ่ได้จำมั้งลู่ยศพยาดาวมาเว้ยปกุลู่อามกูเนี่ยธรรมะกูอากูลู่เชื่ออันนั้นเอาห้องเก็บผู้เรียนเนาะ เฮ้ได้จังหวะลูกลู่เรดามีสโลชินตั้งเอาอายุบิวบีดลู่ในบุจูซายาเมทุตั้งการีสิ่งดีด้วยเจ้าดูกุดูกองมือปิวเป็นยาเร่ยศพยาเอตาดนารจีเซนเซมเบียเอาเทรนดิ้งลาเร่ตั้งการีโคงโกอายุบิวบีดเอเรลู่ลู่เจนพีมีมีด้วยตั้งนามาเกาหลีชนารีพีวายาในเนสุระมังกันเดลันเซนเดียกุติมีมุลู่เร่ได้จังหวะ มันกันที่บุตรเดียร์นายไม่ทราบไปพัชชัวไม่ไม่ตีรามีมีไม่มีมีบีดูที่บีเส้นเด็ดเด็ดจันทวามเอร่าฮะกูยะตะเคออากูยะสิบสิบปาร์เร่ได้จากว่าอากูยะสิบสุราโคตรนั้นมาชีเร่ยศอภิญญาธรรมะที่บาเบกเวเวเฮเรตธรรมะตระหน่ะธรรมะอากูจะเดชาวอากูจะเนสุรา ถ้ากูยืมไปเราหอรับใช้ไปได้จากมุติยาเช็คเห็นตัวเซมไรต์แต่เป้าหนุ่มดี
မိမိတို့ရဲ့ဘဝလမ်းကြောင်းလျှောက်လမ်းတဲ့အခါမှာကိုအားကိုရမယ့်အတိုင်းတအားကိုတိုက်တဲ့အရာတွေကဘာတွေလဲဆိုတာကိုသိရှိနားလည်ပြီးမှန်ကန်တဲ့လမ်းကြောင်းအတွင်းရေးချွေရေးကိုယ့်ကိုယ်မှုကိုပြုနိုင်ကြပါစေကုန်သတည်း